အိုင်းကျောက်ကတော့ဖြစ်နတ်တို့ရဲ့ရာဇာဒေဝါတို့ရဲ့တနည်းတရားမင်းကိုယ်တိုင်ချီးမြှင့်တနာအပိုင်စားစီတည်းရဲ့လို့ဟောဒီမော်ရွှေနိုင်ကြီးကိုဝါကွက်အပ်နေလိုက်တဲ့မော်ရမြန်ဘူဘူပဲဖြစ်ပြီတဘူဟင်ဒီနေ့ကထူးထူးခြားခြားအိမ်ရှိမှကြီးလက်နာပုံထောက်တော့အဲ့ဒီငတ်နိုင်ရဲ့နန်းနန်းရှိမှကြီးလက်နာပုံထောက်တော့အဲကောင်းဆောင်ကောင်းတွေရောက်လာတော့မဖြစ်ပါလန်လာပါတွေပေးမဲ့လူဘယ်လူများရောက်လာမလဲမသိဘူးဟောပြောရင်ဆိုရင်ကင်မရာကိုရှိမှလွယ်ကျိုးဖို့အိတ်ကိုနောက်မှထားမဦးမလဲမျက်နှာထားနဲ့ဂုံတပြပြဝါရင်ငါရဲ့စံပြားရမြောက်ပေပင်ချေရင်ကိုရောက်ရှိလာတာကတော့မှန်းသာခဲ့ဘူးလို့လက်ဆက်တက်တော့တင်းတော့မောင်ဖိုးတိပါတကလင်းသားမောင်ဖက်မောင်ဘေးရဲ့လာရင်ကိစ္စလူကုံမူးကူးမှာအကြောင်းထေကျူးတော့မရှိပါဘူးဘေးဘူဘူးစီရမှာတကင်းဆုတ်သေးရင်းမြင့်ရယူရလို့ရညာလာခဲ့တာမဟုတ်ဘူးဘေးဘူဘူးဖူးတွေ့နေတယ်ပါတော့အဲ့ဘလို့လားဩမင်းတို့မိုးပြင်းနေမှာလဲရက်ကွက်အုတ်ချုံမှုရွေးတဲ့ကိစ္စတွေကဟိုကစူညံဒီကပူညံနဲ့ပြီးကိုမပြီးတော့ဘူးအဲတမရနှစ်ယောက်ပြောင်းသွားတယ်မိုးပြင်းနေမှာလဲမွန်ကြီးကျုံမြောက်ပြောင်းသွားတယ်ကားဘိန်းလဲတော့မကြောက်ဘူးမင်းတို့ရက်ကြီးဥက္ကရာလက်ထက်ကျမှာပဲသွေးမနောမပုံနေလို့တို့ပြီးကိုမပြီးနိုင်တော့ဘူးကွာအဲဒါကဒီလိုရှိပြီဟွာဟိုရှိတယ်ဘူးကအခုတော်မွေးနဲ့လိုက်လက်ကြီးပဲထွက်သွားမယ်ကောင်းကောင်းရှောက်တင်တယ်ဒါကဒီလိုရှိတယ်ဘူးကဉွေးလာကပြည်သူခဏချုပ်တာကအစိုးရဌာနဆိုင်ရာအေးလေပြန်လဲပြီပါဆိုတော့လေသူ့လူကိုလူသူ့ပါတီကိုပါတီနဲ့အဲ့လိုဇပါတီဖုတ်တယ်လို့ပဲကြံရဘူးရဲ့ဟေးအဲ့ဒါလို့လားခုတော့ပွားဖို့ပေါ်မှာကြောက်တန်းကအကန့်ကြားလိုက်နိုင်ရွက်ကစူညံံကြားလိုက်ခုတော့ကလည်းဘယ်ရွာကဆိုလားအမျိုးသမီးအုပ်ချုပ်ရေးကိုချုပ်လိုက်ပန်ပြီးဆိုလားကြက်ကြားနေရတယ်ကွာဟမ်ဘိုးလည်းဖောက်ဖို့သုံးလာပဲဟာမတုံးလို့ဖြစ်မလားဟောင်ရဖောက်ဖို့မတုံးရင်လည်းခင်တော့ကြောက်အောင်မောခုလို ID ခစ်ကြည့်မှာဖောက်ဖို့ကလူကြီးရဲ့ကိစ္စလေဘိုးဘွားလေဟာတရားကိုနှက်ဆောက်တယ်လေကွာတရားကိုနှက်ဆောင်တယ်လားအေးဒီကွာဒီချာလဲစဉ်းစားပြောဦးရေရှီစီတော့ရှီစီတော့ဒါရီဆက်ပြောနေတော့နောက်ဘာတွေထူးတာလဲဆက်ပြောသားအောင်ကွာလိုင်းညို့နေကလကုံကျောင်းမှာဒါဖြစ်လဲလူတက်မှုတခုဖြစ်သွားတာတနတ်တန်ရ၄ချက်တောင်မဟုတ်ဘူးဟေးဘယ်သူကဘယ်သူတက်လိုက်ရလဲကွာတက်ကအရာရှိကရက်သားကိုပြစ်တယ်ကြားတယ်လေအဲ့ဒါကဘာကြောင့်ပြစ်တက်ရတာလဲမပုံတယ်မပြနိုင်လို့ဆိုတာကဘူးရေဟေးမင်းတို့ဟာလေမပုံတွေရှိတဲ့လူကတချို့ဆိုရင်နှစ်ခုတချို့သုံးလေးခုတော့ရှိနေတယ်ငါတော်မူးလာပြီကွာနတ်တော်မူးလာပြီမင်းတို့ဟာလေဒါနဲ့တရားရှင်ရရောကွာအရက်ဖတ်တရားရုံမှာမစစ်ဘဲတက်ဖတ်တရားရုံမှာစစ်ဖို့သွေးပေးရတယ်ဆိုပဲဘိုးဘွေးတက်ကဒီတာသူအရေးကြီးမှာပေါ့လေးယူပြီးတော့သူတရားရုံလွှဲမှာတရားရုံဆိုတာတက်တရားရုံရှိတယ်ရက်ဖတ်တရားရုံရှိတယ်အဲ့ဒီတော့ဒါနဲ့ပတ်သက်ပြီးတော့သူတို့တက်နေတယ်တိတိကျကျအရေးယူပါတယ်ဒီသူကိုထုတ်ပြန်သွားဖို့ရှိမလားဆိုတာတော့ရှိလားမှာရှိတယ်ဒါကဒီလိုပဲဖြစ်ရမလေကွာတက်ဆိုင်ရာတက်ကစီရမှာဗောဒါဘိုးရှိကိုယ်တင်ရဖြစ်နေတဲ့ကိစ္စပဲလေကွာဒါတော့ဒါဘိုးဘူးရေဒါပေမဲ့သူတို့ချမှတ်လိုက်တဲ့ပြစ်ဒဏ်ကိုမျှတမှုမရှိတရားမျှတတရားစီရင်မှုအခြေအနေကိုအရက်ဘက်ကဘယ်လိုသိနိုင်ပါလဲလေဘိုးအေးဒါလည်းဟုတ်ပြီတကူမင်းတို့တရားစီရင်ရလဲကျဲဥအယောင်တိတ်တောင်းတဲ့ဘွယ်မှင်ရေးချွေဆိုတလို့ပါပဲလားကွာရှိစီတော့ရှိစီတော့နောက်ထပ်ဘာထူတာလေးလည်းရှိလဲပြောစောင်းအောင်ကွာအဲနောက်ထပ်ထူတာကတော့အခုမွန်ပြည်နယ်မှာမွန်နဲ့ကရင်ပြည်နယ်မှာတက်ခိုင်လို့အားနေတဲ့ဒါသာသုံးစင်းကိုအသက်ပြန်ဆောက်ဖို့လာမယ့်နှစ်ဆန်းပိုင်းမှာအသက်ပြန်ဆောက်ဖို့ရှိတယ်ဘိုးရဲ့ဒီဒါရမိုးပြေတယ်မှာရှိတဲ့ဒါသာတွေမှာဒီသုံးစင်းပဲကြံ့ခိုင်နေတယ်လားကြံ့တဲ့ဥစ္စာကကြံ့ခိုင်ရေးကောင်းတဲ့သဘောပေါ့ပေါ့ကွာအဲ့လိုလားအဲ့ဒါလေးတော့မသိဘူးဘိုးကြီးလုံးလုံးစင်းမှာတော့အဲ့ဒီသုံးစင်းကတော့အထံဒါသာဂျိုင်းကြီးကိုကူးရဲ့ဇာတိပြင်းဒါသာနဲ့ကော့ဂရိတ်ဒါသာပဲဘိုးရဲ့ထားပါဦးအဲ့ဒါကဘယ်သူကဆောက်ပေးမှာလဲအဲ့ဒါကဇ
这帮人干嘛？现在在搞了块嘞，或者是苦啊，青梅呢，什么不会？哦，人家家过年嘞不？挨着路了。人家家过年嘞不？不会。哎，没路路边嘛嘞？人家家个过年办没样嘞？爸妈没路带着爸拉瓜哈，白毛摘的牙龙，人家家个烧了没点对？那也地的，给，钱嘞连着呗。啊嘞，那夫人哎嘞，那你俩个文物西边路，没嘞皮肉不那吧？咱再来来哦，毛坡地耶，毛坡地耶。